online class မှာပြန်လည်ကြိုဆိုပါရစေအခု Microsoft Word 2023ရဲ့ chapter 4ကိုဆက်ပြီးသွားပါမယ်မြန်မာစာတကယ်လို့မြန်မာစာရိုက်မယ်ဆိုရင်ကျွန်တော်တို့ဒီ font မျိုးအစား font ပုံစံတစ်ခုပေါ့နော်နှစ်ခုနဲ့ကျွန်တော်တို့ဟိုစားအဓိကထားပြီးရိုက်ပါတယ်အဲ့ဒါတော့ဒီ win in ပုံစံ WR house ပုံစံနဲ့ကျွန်တော်တို့ဒီဟိုစား Unicode ပုံစံနဲ့ရိုက်ပါမယ်အခုတွေ့နေရတာတော့ဒါ win ပုံစံ WR house ပုံစံပေါ့နော်ကျွန်တော်စလုံး font မှာဆိုရင်ဒါတော့ WR house နဲ့ရိုက်လိုက်ရတယ် win နဲ့ရိုက်ရတယ်တကယ်လို့စလုံး font ပြောင်းလိုက်ပြီဆိုရင်ကျွန်တော်ဒီမှာဆိုရင်ဟိုအောက်ကစလုံးတွေဒီအတိုင်းရိုက်ပြီးအပေါ်ကစလုံးတွေကတော့ shift နဲ့နှိပ်ပြီးတော့ရိုက်ရမှာပါဥပမာ A ဆိုရင်ဒါတဝေထူဒီဘက်ဆိုရင် S ရပ်ပြီးလုံးကြီးတဲ့အသက်ဒီလိုပဲတွားမှာပါအပေါ်စလုံးတွေရိုက်မယ်ဆိုရင်တော့ဥပမာ balance choice ဆိုတော့ shift A ပေါ့နော် S ဆိုရင်တော့ shift S ဆိုရင်တော့ how to ဒါလုံးကြီးနဲ့စံခတ်အပေါ်အသက်ပေါ့နော်ဒီတိုင်းကြည့်ပြီးရိုက်လို့ရပါတယ်ကျွန်တော်ဒီမြန်မာစာစရိုက်မယ်ဆိုတော့မြန်မာစာ font မျိုးစားပြောင်းပြီးတော့ရိုက်ရမှာဖြစ်တယ်မြန်မာစာ font အမျိုးအစားပြောင်းမယ်ဆိုရင်တော့ဒီ way နဲ့ပြောင်းမယ်ဆိုရင်တော့ကျွန်တော်ဒီ font ပြောင်းတဲ့နေရာမှာအောက်ဆုံး W ရှိတဲ့နေရာထိဆွဲသွားပြီးမှနောက်ဆုံးဒီ win 2 win 3ရဲ့အောက်မှာရှိပါတယ်ဒီ win နေရာဒီဘောဟာတွေလည်း win မှာကျွန်တော်ဒီပေါ်မှာရှိတဲ့ဟာတွေကတော့ဒါ WR house တွေပေါ့နော်အခုကျွန်တော် win နဲ့ရိုက်မယ်ဆိုရင် win 2 win 3ရဲ့အောက်က90%နှုန်း80%နှုန်းရဲ့အပေါ်တစ်ခုကိုယူရင်ဒါ win in ဝါပေါ့နော်ဒါ font size ကတော့16လောက်ထားပြီးတော့ရိုက်လို့ရပါတယ် win in ဝါတော့ကြီးပါဒီ win in ဝါမှာဆိုရင်ကျွန်တော် win font မှာဆိုရင်ဒီအောက်ကတော့ order key နဲ့ရိုက်တာပါဥပမာ UI ဆိုရင် order ကိုနှိပ်ထားပြီးပါ3.3ခုကဏ္ဍကိုရိုက်တယ်ဒီပညာဘက်ကနံပါတ်နေမှာကဏ္ဍရိုက်တယ်ဆိုရင်တော့ဒါစလုံးထွက်လာမှာပါဒါတော့ဒါ win နဲ့ရိုက်တဲ့ပုံစံဖြစ်ပါတယ်ဒီဟာကတော့ Unicode လက်ကွက်ဖြစ်ပါတယ်Unicode မှာတော့ဒါရုံးတုံးဒီရုံးစာတွေပါရိုက်မယ်ဆိုတော့ကျွန်တော်တို့ Unicode နဲ့အဓိကထားပြီးတော့ရိုက်ပြရပါတယ်အကုန်လုံးက Unicode ပဲသုံးတာများပါတယ်ကျွန်တော်ဒီအပေါ်ကကျတော့ဒီတိုင်းရိုက်ပြီးမှဒီတိုင်းဟိုစားသုံးတဲ့ဟာဒီအောက်ကကျတော့ shift နဲ့နှိပ်ပြီးသုံးတဲ့စလုံးမှာဒီမှာဆိုရင်တချို့စလုံးတွေပြောင်းသွားပါတယ်ကျွန်တော် shift နဲ့နှိပ်တဲ့အချိန်မှာဓာတ်တွေတို့တောက်ချိုက်တို့ကန်းငယ်တို့ဟာဒါတွေဆိုရင် shift key ဖြစ်တယ်တောက်ချိုက်ဆို shift L ကန်းငယ်ဆို shift semicolon ဝါလုံးဆို shift W ဖြစ်မယ်ရပ်လက်ဆိုရင် shift B ဒီဟာတွေကိုဟွာတော့ပါတယ်သူကတော့ဒီအတန်ထွက်ကျွန်တော်တို့ဟိုစားလုပ်ပြီးမှ shift S လေးနဲ့တွဲရပါတယ်shift S နဲ့တွဲရမှသူရဲ့ဒီဟိုစားအသက်တင်တာတော့ဘာလို့ဆိုရင်ကျွန်တော်တို့ဒီအသက်တင်ပြီးရိုက်လို့ရမှာပါအောက်က exercise 4မှာတော့ကျွန်တော်ဒီ exercise ဒါမြန်မာစာ exercise ကိုပြထားပေးတာဖြစ်ပါတယ်ဒီကနေကြည့်ပြီးတော့လည်းရိုက်ကြည့်လို့ရပါတယ်